မထာသစနစ်ကနေ 1BS နှစ်ကိုပြောင်းလဲခဲ့တာဟာအခုဆိုရင်နှစ်နှစ်ရှိပြီလဲဖြစ်ပါတယ်။ရန်ကုန်မြို့ဝင်းကြီးချုပ်ဟာရန်ကုန်မြို့တွင်းရှိပြည်သူများသွားလာရေးအဆင်ပြေစေဖို့တက်တောင်းတက်တာစီးနှင်းနိုင်စေဖို့အတွက်ဘတ်ကားများကို Aircon Pass များဖြင့်ပြောင်းလဲခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်ရင်းစည်းကားအကျွေးကိစ္စအဆင်ပြေစေဖို့ကိုလည်း YRTA နှစ်နှစ်ပြည့်အခမ်းအနားနေ့မှာရင်းစည်းကားကိုကတ်စနစ်ဖြင့်ပေးချေနိုင်အောင်စတင်မိတ်ဆက်ခဲ့ပြီးစတင်မိတ်ဆက်ချိန်မှာ6လအကြာမှာစတင်အသုံးပြုနိုင်အောင်ပြုလုပ်သွားမှာလည်းဖြစ်ပါတယ်။အခုလက်ရှိမှာကတ်စနစ်အတွက်တင်ဒါအောင်ကုမ္ပဏီစာချုပ်ချုပ်ဆိုပြီးပြီဖြစ်သလို MIC လည်းကြပြီဖြစ်ကပစ္စည်းတင်သွင်းနေပြီလည်းဖြစ်ပါတယ်ပထမအဆင့်အနေနဲ့ဆက်အားလုံးတက်စင်ကမျိုးရင်းလိုင်း၃လိုင်းကိုစတင်ပြေးဆွဲပေးသွားမှာလည်းဖြစ်ပါတယ်စတင်တက်စင်ကပြေးဆွဲပေးသွားမဲ့လိုင်း၃လိုင်းကတော့ contact pay အနေနဲ့စတင်အသုံးပြုသွားမှာဖြစ်ပြီး YRTA အနေနဲ့အမှန်တကယ် distant pay အနေနဲ့ customer ကိုလှုပ်ဆောင်သွားမှာဖြစ်ကစက်များကိုအတက်တလုံးအစင်းတလုံးတက်ဆင်သွားမှာလည်းဖြစ်ပါတယ်။ဒါအပြင်ကတ်စနစ်ကိုတည်ယူပို့ဆောင်ရေးကဏ္ဍအတွက်တမကတိုးတက်နေတဲ့ခင်းနဲ့အညီဤပညာအစင်းမြင့်တခြားကဏ္ဍတွေမှာပါအသုံးပြုလို့ရအောင်လှုပ်ဆောင်သွားမှာလည်းဖြစ်ပါတယ်။ MIC လည်းကြာပြီဆိုသူစပြီးပစ္စည်းတွေတင်နေပြီဆိုရင်ကျတော့မှန်းတာကတော့ဒီခု6လပေါ့နော်6လတွင်ဆိုဖြစ်နေအောင်ပေါ့။အဲသူပြောတာကတော့ Winsen ဆို9 month အတွင်းကတော့ပထမအဆင့် Facebook တော့သူအလုံးတက်မယ်တက်ပြီးရင်တော့သူကတော့ဟိုစပြီးတော့သွားမယ်ပေါ့နော်။ဒါပေမဲ့ကျတော့ဘာလို့လဲဆိုရင်ဤပညာအရာကျတော့ပြောတာမှာ Open Loop ပေါ့ပေါ့နော်။ဟိုနေပညာပြောချင်တာဒီဟာက public transportation ပုံနှောင်းကြရင်ဒီရှိပေါ့ဒီဈေးဝယ်တာအစနော်ဘန်များအကုန်လုံးသုံးလို့ရတာရှိတယ်နောက်တစ်ခုကဆရာတို့ဒီကတ်ကိုနောက်ပိုင်းကြရင်ဆရာတို့ကဘာကိုလဲဆိုရင်ဟိုနောက်ပိုင်းနေပညာပေါ့နော်သိမြင့်တဲ့လူကလာရင်လည်းမှတ်ထားပါဗီဇာလို့ master လို့လာတယ်ဒီလိုစက်မှာသုံးလို့ရအောင်ဆိုတာပါတော့အဲ့ဒီဟာကတော့ဆက်ပြောဒီနေ့ထက်တော့ဖြစ်မယ်နော်ဒါပေမဲ့ဆရာတို့ကတည်ကြတယ်ဆရာတို့ကဆက်ဆံရင်းဆရာတို့ကမျိုးရင်းလိုင်းသုံးလိုင်းအောင်ရင်တက်မယ်ဒါတော့ constant pay တော့တက်ရတယ်ဒါပေမဲ့ဆရာတို့ကသွားမှ distant pay ဖြစ်တဲ့အတွက်သူကဆင်းရောတည်အောင်ဆက်နေလို့တာထက်တဲ့ခါမှာအဲ့ဒီဟာကိုတော့ဆရာတို့ကတော့အခုတို့စပြီးတော့ PC တွေပါလုပ်ပြီဆိုရင်ဆရာတို့6လလောက်ချိန်ပေးတာရှိပါတယ်ရှိတဲ့ခါကျတော့ပြောချင်တာတော့အဲ့ဒါတက်သွားမှာဟိုဆရာတို့ဖြစ်နိုင်တဲ့လမ်းတွေကိုဆရာတို့ကတော်တော်ကပဲ subscribe တယ်ဒါပေမဲ့ဂျာကားလည်းရှိသေးတယ်ဒါပေမဲ့ဂျာကားကိုလည်းဆရာတို့ခုလုပ်နေတယ်ဒုတိယမှာဆရာတို့ကစဉ်းစားတာကတော့ဒီကဲခု main line ကြီးတွေပေါ့နော် main line ကြီးတွေကိုတော့ဆရာတို့ကတော့ဓာတ်နဲ့ပို့ပြီးတော့ညနေပိုင်းတစ်ဆယ်ဖို့လည်းဆရာတို့ကမကြင်ဆောက်ချိန်ကြပါမယ်ဒါလည်းဆရာတို့လုပ်နေကတ်စနစ်အသုံးပြုရမှာရင်းစည်းကကံများအလွယ်တကူဝယ်ယူရရှိအောင်လှုပ်ဆောင်သွားမှာလည်းဖြစ်ပါတယ် YRTA အနေနဲ့အစိုးရနဲ့ပူးပေါင်းကကတ်စနစ်ကိုစတင်တော့မှာဖြစ်သလို2019ခုနှစ်အတွင်းမှာရန်ကုန်မြို့တွင်းနေရာအနှံ့ကိုမြို့ပတ်ရထားလိုမြို့ပတ်ကားများကိုလည်းမကြခင်ပြေးဆွဲပေးသွားတော့မှာလည်းဖြစ်ပါတယ်အမင်္ဂလာဝေပြေကဝင်းမှစတင်ထွက်ခါကရန်ကုန်မြို့အနှံ့ကိုကားစီး50ဖြင့်စတင်ပြေးဆွဲပေးသွားမှာလည်းဖြစ်ပါတယ်